ကျွန်တော်ကအဲ့ဒီခွေလေးကတော့လူပေတော့နာမည်ပေးထားပါတယ်ခွေကတော့ကျွန်တော်ရဲ့ဒီစတကူတော့6ခွေမြောက်ဖြစ်ပါတယ်ဇာတ်ထဲမှာကျွန်တော်အခွေတွေတော့ထွက်ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်မရောက်ခဲ့ဘူးဆိုတာလည်းတစ်ချင်းပုံမှန်လည်းမဟုတ်တည်းလည်းမဟုတ်တည်းမှာပေါ့နော်အဲ့ဒီပြီးတော့ဒီဇာတ်ထဲမှာတစ်ခုကောင်းသွားတာကျွန်တော်ဗီဒီယိုဇာတ်ဝင်နေတယ်ဆိုပြီးဖြစ်တဲ့ပုံမှာ
ဟုတ်ပါဘူးလပိုင်းလပါပဲ956လပါပဲ956လပဲကြာပါအဲ့ဒီကိုရေးပိုင်းဆိုင်ရာပါအားလုံးရှိတယ်လေအခုအရှင်အားလုံးကခုနှစ်ခုပဲပါပါတယ်အော်ဒီယိုစီဒီရဲ့ဖီစီကာရိုဂျီရဲ့တစ်ခါတည်းတွေ့ထွက်မှာဒီကဒီလထဲမှာပဲကျွန်တော်19ရက်နေ့လောက်ကျွန်တော်တနင်္ဂနွေလို့ဖြန့်ဖို့ကျွန်တော်ပလန်ချထားပါတယ်